project gain နဲ့အတူတူတပုံရိုက်ခွင့်သူတို့ရဲ့ဖြောပြေခွင့်အစီအစဉ်တွေအပြင်အလီဇာစတင်ဖွင့်လှစ်ခဲ့တဲ့အချိန်ကနေစပြီးတော့ဒီနေ့ဒီချိန်ထိအားပေးခဲ့ကြတဲ့ VIP customer တွေ regular customer တွေအတွက်အထူး promotion နဲ့ special award ပေးတဲ့အစီအစဉ်တွေ lucky draw အစီအစဉ်တွေနဲ့အတူတူနိုင်ငံကျော်ဒေသရှင်တွေရဲ့ဖြောပြေမှုတွေလည်းပါမယ်ပြီးတော့နိုင်ငံကျော် makeup ပညာရှင်တွေ beauty blogger တွေရဲ့အလားပါနဲ့ပတ်သက်တဲ့အကြံပေးချက်တွေ talk show အစီအစဉ်တွေလည်းပါဝင်အောင်ကဲဟိုဘက်မှာလာနေပြီနိုင်ငံကျော်ဒေသရှင်နောက်ထပ်တဦးဆိုတော့သူတို့တွေရဲ့ဖြောပြေအစီအစဉ်တွေ lucky draw အစီအစဉ်တွေ promotion အစီအစဉ်တွေအများကြီးအများကြီးရှိနေသေးတာဖြစ်တဲ့အတွက်အားလုံးကျမတို့နဲ့အတူတူအခမ်းအနားအစီအစဉ်ပြီးဆုံးတဲ့အချိန်ရှိနေကြမယ်လို့မျှော်လင့်ပါတယ်